ဒီလူဟာသူ့ရဲ့မြင်နဲ့စော့ကစားနေတော့မှာပဲရုတ်တရက်သူ့နောက်ကျောဘက်ကနေကျေလောင်တဲ့အော်ဟစ်တန်ကြီးတစ်ခုကိုကြားလိုက်ရပါတယ်သူလှည့်ကြည့်လိုက်တဲ့အခါတန်ချိန်တစ်တန်းလောက်အလေးချိန်ရှိပြီးတန်ကြိုးတွေနဲ့ချီနှောင်ခံထားရတဲ့ဝေလာငါးကြီးတစ်ကောင်ကိုတွေ့လိုက်ရလို့အံ့ဩသွားခဲ့ပါတယ်ပြီးတော့အဲ့ဒီဝေလာငါးကြီးရဲ့မျက်လုံးတွေထဲကနေဝမ်းနေခြင်းမျက်ရည်တွေစီးကျနေတာကိုသူမြင်ခဲ့ရပါတယ်အဲ့ဒီအချိန်မှာပဲအဲ့ဒီလူဟာဝေလာငါးကြီးခါများအလွန်အမင်းခံစားနေရပြီးအခုနောက်ကအော်တန်ဟာအကူအညီတောင်းတဲ့အတန်ဖြစ်မှန်းရိပ်မိသွားခဲ့ပါတယ်သူဟာဒီတရဝသနာစရာလေးကိုကူညီဖို့အတွက်သူ့မြင်းနဲ့အတူသွားဖို့ဆုံးဖြတ်လိုက်ပါတယ်သူဟာသူ့မြင်းပေါ်ကိုချက်ချင်းတက်စီပြီးဝေလာငါးကြီးရဲ့နှာခေါင်းပေါက်ထဲကိုတိုးဝင်သွားခဲ့ပါတယ်ဝေလာငါးနှာခေါင်းထဲမှာအနံ့အသက်တွေဆိုးရနေပေမဲ့လည်းသူဟာဝေလာငါးရဲ့နှာခေါင်းလမ်းကြောင်းအတွင်းပိုင်းကိုကုတ်ချစ်ပေးဖို့သူ့မြင်းကိုစက်တိုက်ခိုင်းစေခဲ့ပါတယ်ရုတ်တရက်ဆိုသလိုဝေလာငါးကြီးဟာအရန်ပြင်းထန်တဲ့နှာချေချက်တစ်ခုကိုခြေလိုက်တာကြောင့်သူ့ကိုခြိထားတဲ့တန်ကြိုးတွေပြတ်တောက်သွားခဲ့တယ်လို့အဲ့ဒီလူလည်းအပြင်ကိုချက်ချင်းလွင့်စင်ထွက်သွားခဲ့ပါတယ်နောက်ဆုံးမှာတော့ဒီပင်လယ်ပြင်ရဲ့တရဝါကြီးဟာလွတ်မြောက်သွားခဲ့ပါပြီကျေးဇူးတင်တဲ့အနေနဲ့ဝေလာငါးကြီးဟာကနန်းတစ်ကောင်ကိုခိုင်းပြီးအဲ့ဒီလူကိုမော်လက်စွပ်တကွင်းပေးခဲ့ပါတယ်အဲ့ဒီလက်စွပ်ကသူ့လက်ထဲကိုရောက်လာတဲ့အခါညဘက်မှာလှပတဲ့မင်းသမီးလေးတစ်ပါးရဲ့အရေးပုံရိပ်ကသူ့စိတ်ထဲမှာချက်ချင်းပေါ်လာခဲ့ပါတယ်နောက်ရက်မှာပဲသူဟာနန်းတော်ထဲကိုခိုးဝင်ပြီးမင်းသမီးလေးစီကိုလက်စွပ်သွားပေးခဲ့ပါတယ်ဒါပေမဲ့အဲ့ဒီမြင်ကွင်းကိုသမီးဖြစ်သူကိုစောင့်ကြည့်နေတဲ့ဘရင်ကြီးကမြင်သွားခဲ့ပါတယ်ဘရင်ကြီးကအဲ့ဒီလူကိုချက်ချင်းဖမ်းဆီးပြီးပုတ်ပွက်ဆူနေတဲ့ရေနွေးအိုးထဲကိုပစ်ချဖို့အမိန့်ပေးလိုက်ပါတော့တယ်ထိတ်လန့်တုန်လှုပ်သွားတဲ့မင်းသမီးလေးဟာအဲ့ဒီမော်လက်စွပ်ကိုရေနွေးအိုးထဲကိုချက်ချင်းပစ်ချလိုက်ပါတယ်နောက်တစ်စက္ကန့်မှာပဲအဲ့ဒီလူဟာရွှေရောင်လင်းနှန်းတွေဝင်းရံသွားပြီးအပေါ်ကိုတက်လာခဲ့ကသူဝတ်ထားတဲ့အဝတ်စားတွေကလည်းခန့်ညာထဲဝါတဲ့မင်းကြီးမင်းသားဝတ်ရုံတွေဖြစ်ပြောင်းလဲသွားခဲ့ပါတယ်ဒါကိုမြင်တော့ဘရင်ကြီးကလည်းအလားတူတိုင်းလိုက်လုပ်ကြည့်ချင်လာပါတယ်အမတ်တွေရဲ့တားမြစ်သတိပေးချက်တွေကိုလစ်လူရှုပြီးဘရင်ကြီးဟာပုတ်ပွက်ဆူနေတဲ့ရေနွေးအိုးထဲကိုခုန်ချလိုက်ပါတယ်ဒါပေမဲ့ရေထဲကိုလည်းရောက်ရောဘရင်ကြီးဟာပူပေါင်းကြီးတစ်ခုထဲမှာပိတ်မိပြီးကောင်းကင်ယံစီကိုဖြည်းဖြည်းချင်းလွတ်တက်သွားတာကိုကိုယ်တိုင်သိရှိသွားပါတော့တယ်ဒီလိုနဲ့ပဲအဲ့ဒီလူဟာမင်းသမီးလေးနဲ့လက်ထပ်ခွင့်ရရှိခဲ့ပြီးအဲ့ဒီတိုင်းပြည်ရဲ့ဘရင်အစ်စ်ဖြစ်လာခဲ့ပါတော့တယ်